你妈，我被买了电他的，被你买了贵的，哎呀，吓吓，哎你拍这个，可以过来，好，我的晓得了的，你妈，我给的你妈一胸大路的，你妈问你来，我妈我上面追来，哎呀，我妈追来的，哎呀，我的，你还没有。Hello, alam ini gelap aje. Tolong bisne, bisa dupe itu lemi. Niaga buat ni apa cerita itu aja. Mulai kan ini, sana video kau biar bima ta. Mulai bebo, tangsu balik sih. Ah, betul tak? Hahaha, lama. Ah, bisa dalam yang mana? Aja, yari. Bukan ni, ni bukan dia buat mai. Kan, jauh ni aja itu lah. Oh, ni ni dia orang sambil awak, awak buat ni, macam siul ni. Eh, betul buat ni. Tuai yang main ni, betul buat bilai dah. Malaysia kembali. Malaysia kembali. Malaysia kembali. Thailand kembali. Bangga awak, awak Jepun kembali. Laos awak kembali. Berapa? Malaysia. Malaysia. Nampak nampak siul itu lah. ใช่ไหมจีมันเนี่ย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 อะไรอ่ะนี่เช่นนี้จีอะไรสกุลตัวใหญ่เลยนี่ใช่ไหมอ๋อสกุลมันเลี้ยงชาบยาลาล่ะจานิวล่ะจานิวอ๋อลาวันก็โกยเลยอ่ะที่นี่มุ้ยนี่เอ้ยมันติวล่ะเอ้ยกูมุ้ยนี่กูมันติวล่ะโย่เดี๋ยวเราจะพูดดีด้วยยังชาราที่มาเอาไปไปเลยเต้นท่าเลยแต่มุ้ยนี่ก็ไปเลย เยอะแยะอยู่แล้วมาเดี๋ยวนี้ไปดูหรอเอาลูกชายมาไม่เลยเชฟไฟอาเชฟเดียร์เนาะมาอยู่บ้านลูกจะได้ยาละยาวเนาะไปดูมาดูมาเนี่ยมีอะไรมั่งเนี่ยอ๋อมั่งเลยมั่งจะติดยังไงเนี่ยยิ่งชูสักเดียร์แต่ตัวใครเนี่ยมึงว่าเราไปเจ๊เชฟตัวใครเชฟมึงไปเลยตัวเดียวแค่นี้ก็พยายามเนี่ยได้แล้วนะแล้วมาป้าไปเจ๊ได้ไหมป้าไปดูป้าไปเจ๊ได้ อะไรนะเข้าเข้าเจอบุ้ยจะมาเรียนบุ้ยจะมาเข้าใจจังเอาไหลบ่มาเอาไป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 เอาไ
ုတလုံးနဲ့ပေါ်လာ Happy birthday ပါနော်ကိုကြီးတဲ့အဲ့ဒီရှာအဲ့ဒီပါရှိလားအေးလားအမေရအဲ့ဒီအေးမလေးအေးရှိတတ်တာဖိနေမလို့အမေကြီးမေတီအမေပြပါရောအဲ့တော့တူတူတူလေးပဲမနော်နည်းနည်းပြန်ကြရအောင်မယ်မွေးနေ့မှစရွေးတဲ့နောက်နှစ်ပေါင်းများစွာဟာတဲ့စိတ်ရင်ရှက်တာချင်းကိုယ်ကျမချင်းပြည့်စုံပါစေနော်တဲ့နေ့ရက်တိုင်းမှာလည်းပြည့်ရှင်ပါစေနော်တဲ့အလုတ်ကင်တွေလည်းတစ်ချက်မကအဆင်ပြေပါစေတဲ့ခလေးလေးစိုးသမားကိုလည်းမညူညံမဲ့တစ်ချက်မကရှိပေးပါတဲ့သူဝင်တူတာလေးတွေလည်းချော့ပါအောင်နော်တဲ့ခလေးလေးကကိုတယောက်တည်းကိုတလေးတွေလည်းချော့ပါအောင်နော်တဲ့ခလေးလေးကကိုတယောက်တည်းကိုတက်ဆာရှိရှိရှိသွားမှာပါတဲ့တယောက်နဲ့တယောက်နားလည်မွေနဲ့ရှိဆက်ပြီးတက်တက်လုံးရှိသွားကြမယ်နော်တဲ့ကိုကိုပြောစေချင်လို့လှုပ်ပေးတာပါနော်တဲ့တူတူဖတ်စလို့နော်တူတူလေးဖတ်ပေးရခလေးလေးပေါ့မလေးဟဲ့ရှစ်တက်လိုက်တယ်သူကခလေးတယ်ခလေးနဲ့ကူကူပေါ့အတက်ကဘယ်လောက်กว่าじゃလက်ကလုံးလေးနှစ်ပေါ်တော့ကပါတယ်ကိုတို့ကကြည်ရတော့ကိုကူကကြည်ရကိုကကြည်ရဟဲ့တို့တို့ကတို့တို့ကကူကြည်ဟုတ်တို့တို့ကကူကြည်လားဘာဖြစ်နေရတော့မေးပြီးဟုတ်စပိုက်ကတိုင်းငယ်လို့ကြည့်ခဲ့တယ်ကြည်မလေးအမငယ်နဲ့အော်အမပန်နေတော့အမကစပလိုက်ဝယ်တိုက်သွားမယ်နော်ခုနကဆိုင်ပဲနော်ဖုန်းမဲဦးမယ်ဒီနေ့ရှိဟုတ်ပြီအမပြည့်စပလိုက်ဝယ်တိုက်မယ်နော်အလေဖြစ်တယ်ဖြစ်တယ်ဒါဖြစ်တယ်ပြောကြည့်ပါတော်သေးတယ်ဒီနေ့မှရေရှိုးထားလို့တယ်ရေကြီးပဲဒီနေ့မှသူရေရှိုးထားလို့တော့ပြီဟဲ့လားအဲ့လိုပြောလားHappy birthday, happy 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 birthday
อ้าวอเมฮัลโหลอเมฮัลโหลอเมอ้าวใจดาโลเกอ้าวสู่มาดิมาเว้นนี่ละเหรอมาเอาทําไม่จุ้ยไหนเออเนี่ยอ๋อมาจุ้ยไหนเนี่ยหอบดิไม่เปลี่ยนน้องเนาะตะตาดิมาเว้นนี่ละเว้ยพูดชิดเตะตูนี่น้ามาเว้ยกูอ่ะหนีอ่ะจิ้นแน่เลยกว่าเปลี่ยนมาเนี่ยไม่เปลี่ยนปูล่ะไอ้คลีมาเนี่ยเปลี่ยนมาเว้ยแต่บ่เปลี่ยนจะบ่เปลี่ยนอ่ะมีไอ้เจ้าตะบ้อดิมาไอ้หนูเว้ยไม่ได้บ่เปลี่ยนจะบ่เปลี่ยนอ่ะ
ဖက်လိုက်ဒီမှာဖုန်းခေါ်ပြောလိုက်ဟာမရဘူးအမမလည်းကြားစင်တယ်တခါလားတူတူပဲတူတူလေးတူတူချင်းတရားကျဲတယ်တရားကျဲပါလိမ့်မယ်တူတူလေးကြားတယ်အမေမေမကြားချောင်ဆောင်လေလို့တခါလားအမကြားစင်လို့ဗီဒီယိုလေးထဲမှာအမတည်းရတော်လေးရမှာတော့တူတူကအဲ့တော့တူတူလေးပြောရင်ဘာအရင်ကလဲကျမ်းမင်းနဲ့အိုင်မေအိုင်ဒီနေကျမ်းမင်းနဲ့တူတူကမရာရမရှိဘူးဝိုင်းရဲ့ပြေးလောင်လေးတူလေးပါတော်တခါလေးအမကပြောလိုက်တယ်အဲ LGBT စုံတွဲလေးပါတဲ့အမနားလိုက်ပြပါနော်တဲ့အစ်မပြေဒီစာအောင်မဖတ်ပါနဲ့တဲ့ဘာမှမဖြစ်ပါဘူးလို့ဘာလို့ဘာမှဖြစ်ချက်မှာဒါတွေကဒီစစ်တမ်းပါလေနော်နားလည်မှုအပြည့်ရှိပြီးသားပဲအဖြစ်လေအဲ့မူလေးလွှမ်းပြီးတော့ငိုနေမှာလေတိတ်တိတ်ရမ်းရှိတယ်အာရမ်းရှိတယ်ဘလူအဲ့မလေးရှားမှာဆက်ပြေးကြလားရှစ်တူတက်တာဘယ်နှနဲ့လောက်ရှိပြီရောတနှစ်နဲ့ခုနှစ်လားတနှစ်နဲ့ခုနှစ်လားဘသူကစပြောပြရစပြောသူစပြောဟာမိုက်တယ်အဲ့နဲ့ရှင်းရှင်းသူ့အဖြစ်ပြလိုက်တာလားမေးပါဦးညောင်းကပြီးပြီဖြည်းဖြည်းချင်းပြီးကြရဟာမနာကြီးဟာမိုက်တယ်ဟာတော်လွန်နေရလားဒီလိုပြန်လာပြန်လာရှိပြီအင်းငါလာငါလာလို့ရှိနေအကြောက်ခွဲနိုင်လားဘလူးပဲလေဘာနေရထက်ကိုအတူနေတာလို့ပဲအလုပ်တွေလုပ်ရှင်နေတူတူနေပြီးတော့အလုပ်တွေလုပ်ရှင်နေအစမဆုပေးမယ်မွေးနေ့မှာမြေသုံးတူတူနေပြီးတော့စီးပွားရေးတူတူလုပ်နိုင်ပါစေလို့နော်